လနာချပါကြီးဆိုတဲ့စပါသင်ကတမိုင်းမာတို့တကယ်စားသမားဖြစ်ပြီးတော့ပရီးမီးယားလိဂ်ကိုဖလားမလိုချင်လို့လာကစားတဲ့ကလပ်ပဲဖြစ်ပါတယ်။ဒါပေမဲ့ဒီနောက်ပိုင်းနှစ်တွေမှာမန်ယူနဲ့အာရေးထဲချန်ပီယံလိဂ်ဖိုင်နယ်ကိုပိုတက်ရောက်ထားနိုင်တဲ့အသိနဲ့ဖြစ်နေပြန်ပါတယ်။နောက်ဆုံးရထားတဲ့ဖလားက2008ခုနှစ်တုန်းကကာလင်ကပ်လို့ခေါ်တဲ့အခုလက်ရှိကာရာပွန်ကပ်ဖြစ်ပြီးတော့ဖလားလက်မဲ့နှစ်ကိုရေတွက်ဖို့ဆိုရင်လက်တွေတွေမကဘဲနဲ့6တောင်းနဲ့ပဲရေတွက်မှရပါလိမ့်မယ်။အဲ့ဒီဖရန့်လီကပ်တွေမှာတော့2019တုန်းကရခဲ့တဲ့အော်ဒီကပ်ဆိုတာရှိပြီးတော့ပမာပြန်တုန်းကဘယ်လိုပြီးခဲ့လဲဆိုတာတော့ရှာဖွေဖတ်ရှုကြည့်လိုက်ကြပါ။ ဒီလိုဖလားလက်မဲ့တင်းကမင်းကတော့ဖလားတစ်လုံးရခဲ့ပြီဖြစ်ပြီတော့ပြိုင်ပွဲကြီးမဟုတ်တော့မှရတဲ့ဖလားကဖလားပဲလို့လုံးလို့ရသွားပြီဖြစ်ပါတယ်မင်းကရ ेंजर အသင်းကိုနှစ်ခိုးတခိုးနဲ့နိုင်ပြီတဲ့အနောက်မှာ Tampa The Town Memorial Cup ဆိုတဲ့ဖလားကိုခြင်ထားတဲ့စပါးကစားသမားတွေနဲ့ပုံကိုစပါးတင်းကဂေါငျုံဝင်ကြွားဆာနေတင်ထားတာကိုကျွန်တော်တို့တွေ့ခဲ့ကြရပါတယ် Friendly Boys ဆိုတာရက်ကွက်ပွဲထက်ပိုတသားပြီမြင်ဖလားတော့မဟုတ်ပါဘူးဆိုတော့ဒီနေ့မှာတော့ကစားသမားတစ်ခြောက်အောင်ခေါ်ပြီးပြီးမြားလေးမှာငွေ၃ချင်းထားတဲ့စပါးအချောင်းကိုနည်းနည်းလေးပြောကြည့်ပါမယ် champion နဲ့ဝင်ဝင်နဲ့ရရှိထားတဲ့ spark ကကစားသမား၆ယောက်အထိကော်ထားပြီးတော့ kontin နဲ့အမြင့်ပြန်ဖို့ကြိုးစားနေတာဖြစ်ပါတယ်။ဒီလိုအမြင့်ပြန်ဖို့ကြိုးစားနေတဲ့ kontin ကဒီနေ့ပွဲမှာတော့လူစုံတက်ဆုံထုတ်လိုက်ခဲ့ပေမဲ့ပထမပိုင်းမှာ ranger ဘက်က andronio clock ရဲ့ကိုယ်နဲ့ဦးဆောင်ထားခဲ့ပါတယ်။ဒီလိုနဲ့ဒုတိယပိုင်းမှာတော့ kontin ဘက်က gain ကပဲမိနစ်90နဲ့96မှာပဲနှလုံးဆက်တိုက်သွင်းမိတော့ဒီနောက်မှာတော့ kontin တယောက်ဒုတိယ line up နဲ့ပဲပွဲကိုထိန်းကစားခဲ့ပါတယ်။ဒီပွဲမှာပြောစရာဖြစ်တဲ့ကိစ္စတွေအများကြီးရှိပါတယ်။ hurricane ထွက်မယ်ဆိုတာ minute ကအတော်လေးဟော့တဲ့သတင်းတွေထဲမှာပါပါတယ်။ဒါပေမဲ့ဒီနေ့မှာတော့ hurricane က spark မှာပဲဆက်ရှိတော့မှဖြစ်သလို hurricane မရှိရင် spark ကလည်းမဖြစ်ပါဘူး။ ဒီလိုချစ်စွာသောနှစ်ယောက်တူနေကိုပေါင်းပတ်လာတာကကွန်တီကြောင့်လည်းအများကြီးပောင်းပြီးတော့ကွန်တီကစပါကိုလမ်းကြောင်းမှန်ပေါ်ပြန်ဆွဲတင်နေတာကိုလည်းတွေ့ရမှာဖြစ်ပါတယ်။နောက်တစ်ခုကတော့ကွန်တီတယောက်အသေးယောက်ကစားသမားတွေကိုဖိအားပေးပေးတဲ့ကစားစီတာကိုလည်းတွေ့ရမှာပါ။ Richard Lisel, Pariset, Spence, Landlet, Bezuma နဲ့ Forster တို့ကိုခေါ်ယူပြီးဖြစ်ပေမဲ့အသင်းနဲ့အထိုင်ကြအောင်ကွန်တီတယောက်စောင့်နေခဲ့တာလည်းဖြစ်ပါတယ်။ Klavski ရဲ့တောက်ပါလာတာကိုမျက်မြင်မြင်နေရပြီးတော့နောက်နှစ်များဆိုရင်တော့ Sparhe ဆိုတာနဲ့ကြောက်ရမဲ့ဂိမ်းမှရှိနေပါတယ်။ ကိုပြည့်တဲ့မှုမှလည်း포스터ကိုပြည့်တင်ထားတာမလို့အရင်အင်အားရောတိုက်စစ်အင်အားပါတောင်းတင်နေတဲ့စပါကိုကျွန်တော်တို့တွေ့ရပြီးတော့ကုနီတယောက်စပါနဲ့ပါဝင်လုပြအောင်မလဲဆိုတာစောင့်ကြည့်ကြင်စရာတော့ကောင်းနေကြပါပြီ။ဆိုတော့စပါအသင်းနဲ့အိမ်ပြေးဆင်းကနေတက်လာတော့မလားဆိုတာမျက်ကုံးလှုပ်စရာရှိလာကြပြီးတော့ဒီဟာဒီဂျုံမှာတော့အသင်းတိုင်းကကောင်းနေတာဆိုတော့ပရီးမီးယားလိစားတဲ့အထိစောင့်ကြည့်ကြရတော့မှာလည်းဖြစ်ပါလေ။ဖလားရသွားတဲ့စပါလေပရီးမီးယားလိမှာဖြစ်လာဦးမလားဆိုတာကရောဘယ်လိုထင်ကြလဲ?ကွန်မန့်မှာဝင်ရောက်ဆွေးနွေးပေးကြလို့ရပါခင်ဗျာ။